မင်္ဂလာနေနဲ့ခင်ပါရှင်မြစီမတ်တက်ဗျူအစီအစဉ်စတင်ပါပြီမြစီမတ်တက်ဗျူအစီအစဉ်တွေကိုဝါရှင်တီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေရပါမိကန်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမြစီမတ်တက်ဗျူရဲ့ရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်ဒီမနေ့စီစဉ်နေမှာတော့ပုံမှန်တင်ဆက်ပေးနေကြစိတ်ဝင်စားစရာနောက်ဆုံးရနိုင်ငံတကာသတင်းတွေအပြင်နောက်ဆုံးရငွေလဲနှုန်းရွှေစည်းနဲ့စက်သုံးစီစဉ်လို့တွေကိုလည်းပြောပြပေးသွားမှာပါရှင်မြစီမာတက်ဗျူစင်တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်ရှင်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ပြန်တဲ့နောက်ဆုံးအချက်အလက်တွေအရတော့အခုချိန်ထိတကမ္ဘာလုံးကိုဗစ်ကူးစက်တဲ့သူကသန်း420ကျော်သွားပြီဖြစ်ပါတယ်။အမေရိကန်ပြည်အောင်စုမှကူးစက်မှုအများဆုံးဖြစ်ပြီးအခုထိကူးစက်သူ88သန်းကျော်နဲ့သေဆုံးသူ9သိန်းကျော်ရှိပါတယ်။ကိုဗစ်မျိုးကွဲအိုမီခရွန်ကူးစက်မှုကလူအစုလိုက်ရောဂါခုခံနိုင်စွမ်းကိုအတိုင်းအတာတစ်ခုထိမြင့်တင်ပေးနိုင်မယ်လို့လည်းအမေရိကန်ကူးစက်ရောဂါကျွမ်းကျင်သူတွေကမျှော်လင့်ပါတယ်။ဒါပေမဲ့ကိုဗစ်ကာကွယ်ဆေးထိုးတဲ့သူအရေးအတွက်ခမန်းထားတာနဲ့နေသေးတာကြောင့်ကူးစက်မှုတွေရှိနေသေးတဲ့အပေါ်တချို့ကစိုးရိမ်မှုတွေရှိနေတာပါရုရှားမှာတော့အခုထိကိုဗစ်ကူးစက်သူပေါင်း15သန်းကျော်နဲ့သေဆုံးသူ3သိန်းကျော်ရှိပါတယ်စနေနေ့တရက်ထဲကူးစက်သူ1900ကျော်ရှိတဲ့နယူးဇီလန်နိုင်ငံမှာကူးစက်မှုအများဆုံးကအော့ကလန်မြို့မှာဖြစ်ပါတယ်မလေးရှားမှာတော့အခုထိကူးစက်သူ3သန်းကျော်နဲ့သေဆုံးသူ3200ကျော်ရှိပါတယ်စင်ကာပူနိုင်ငံမှာတော့ကူးစက်ထားသူအရေအတွက်9,500ကျော်ရှိတာပါကိုဗစ်ကပ်ရောဂါကြောင့်နိုင်ငံတကာခီးသွားတွေအပေါ်နှစ်နှစ်နီးပါးပြည်ဝင်ခွင့်ကတ်တက်ထားတာကိုဖယ်ရှားလိုက်ပြီလို့ဩစတြေးလျနိုင်ငံ New South Wales ပြည်နယ်ဝန်ကြီးချုပ် Dominic Perrottet ကမနေ့ကကြေညာပါတယ်အစ္စရေးနိုင်ငံကလည်းကိုဗစ်ကာကွယ်ဆေးထိုးမထားတဲ့ကမ္ဘာလှည့်ခီးသွားတွေကိုမလတရနေ့ကစပြီးပြည်ဝင်ခွင့်ပြန်ပြုမယ်လို့ကြေညာထားပါတယ်ကမ္ဘာတစ်ဝှမ်းမှာလည်းရှေ့တန်းကပြုစုကူတာနေရတဲ့ကျန်းမာရေးလုပ်သားတွေရဲ့ကျန်းမာရေးကလည်းထိခိုက်နေပြီးအသက်ပါဆုံးရှုံးနေရပါတယ်။ဒီကဏ္ဍမှာလုပ်ကိုက်နေတဲ့သူတွေအနေနဲ့လုပ်ငန်းခွင်မှာကျန်းမာဘေးကင်းစွာလိုက်နာဆောင်ရွက်ရမယ့်လမ်းညွှန်ချက်တွေကိုကမ္ဘာကျန်းမာရေးအဖွဲ့ WHO နဲ့ကမ္ဘာအလုံသမားအဖွဲ့ ILO တို့ပူးတွဲထုတ်ပြန်လိုက်ပါတယ်။ကျန်းမာရေးလုပ်သားတွေရဲ့လုံခြုံရေးနဲ့ကျန်းမာရေးအတွက်စနစ်ကောင်းနေမှရှိရာကြောင့်ကာယရောဂါဖြစ်ပြီး18လအတွင်းကိုဗစ်နဲ့သေဆုံးရသူကျန်းမာရေးဝန်ထမ်း3,100ခွဲရှိတယ်လို့ WHO ကျန်းမာရေးဝန်ကြီးဌာနညွှန်ကြားရေးမှူး James Campbell ကပြောပါတယ်။ရုရှားဘက်ကစီးရေးအရာရှေ့တုံးမလုပ်ဆောင်ဘူးဆိုရင်ရုရှားသမ္မတဗလာဒီမီယာပူတင်နဲ့တွေ့ဆုံဆွေးနွေးဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဘက်ကမူအဖြစ်လက်ခံတဲ့အကြောင်းသမ္မတအိမ်ဘူရောကတနင်္ဂနွေနေ့ညကကြေညာပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်နဲ့ရုရှားနိုင်ငံသားရေးဝန်ကြီးဆာဂျေးလာရိုဗ်တို့ဒီသတင်းပတ်အတွင်းဥရောပမှာတွေ့ဆုံမဲ့အကြောင်းလဲအင်မီရိုပြောခွင့်ရဂျမ်ဆာကီကကြေညာချက်ထုတ်ပြန်ပါတယ်။ယူကရိန်းကိုရုရှားကကျူးကျော်နိုင်ချေအမေရိကန်ပြည်ထောင်စုကသတိပေးနေချိန်မှာပဲတန်တမန်ရေးအရာဆက်သွယ်ဆွေးနွေးမှုတွေကိုလည်းဆက်လုပ်နေတာပါ။လာနဲ့ချီကြပြီးဖြစ်တဲ့ပဋိပက္ခတွေငြင်းငြင်းချမ်းချမ်းဖြစ်ရှင်းနိုင်ရေးဦးစားပေးဆောင်ရွက်နေတဲ့တစ်ချိန်ထဲမှာလိုအပ်ရင်ရုရှားအပေါ်ပိတ်ဆို့တန်ခတ်မှုတွေပြဋ္ဌာန်းမယ်ဆိုတာကိုအမေရိကန်နဲ့ဥရောပမဟာမိတ်နိုင်ငံတွေကရှင်းရှင်းလင်းလင်းပြောဆိုထားပါတယ်။ဒီတော့တွင်ယူကရိန်းနိုင်ငံမြောက်ဖက်ခြားဘဲလာရုစ်နိုင်ငံတွေကစီးရေးလေ့ကျင့်မှုတွေဆက်လုပ်ဖို့ရုရှားကရက်ထပ်တိုးလိုက်ပါတယ်။ဘဲလာရုစ်တပ်ဖွဲ့တွေနဲ့စီးရေးလေ့ကျင့်မှုတွေကိုတနင်္ဂနွေနေ့မှာအပြီးတက်ဖို့အစရုံးကစီစဉ်ထားတာပါ။ယူကရိန်းတပ်ဖွဲ့တွေနဲ့ရုရှားလူလာတဲ့ခွဲထွက်ရေးအဖွဲ့တွေအကြားယူကရိန်းအရှိဘက်မှာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးနှစ်ရက်ကြာမှာအခုလိုဘဲလာရုစ်မှာစစ်ရေးလေ့ကျင့်မှုထပ်လုပ်ဖို့ရုရှားဘက်ကရက်ထပ်တိုးလိုက်တာဖြစ်ပါတယ်။ထိုင်ဝမ်ကိုဒေါ်လာတန်း100ကျော်ဖို့လက်နက်တွေရောင်းချပေးခဲ့တဲ့ American Lockheed Martin Corporation နဲ့ Raytheon Technologies Company တို့ကိုတရုတ်နိုင်ငံကတံပြန်တန်းခတ်ပိတ်ဆို့လိုက်ပါတယ်။February 9ရက်နေ့ကထိုင်ဝမ်ကိုလက်နက်ရောင်းချခဲ့တာဟာတရုတ်နိုင်ငံရဲ့ပြည်တွင်းလုံခြုံရေးကိုအားနည်းစေသလိုထိုင်ဝမ်ရဲ့လက်ကြားတည်ငြိမ်အေးချမ်းမှုရှိရေးကြိုးပမ်းချက်ကိုရောအမေရိကန်နဲ့တရုတ်နိုင်ငံကြားဆက်ဆံရေးတွေကိုပါအကြီးအကျယ်အားနည်းသွားစေတယ်လို့တရုတ်နိုင်ငံသားရဲ့ဌာနပြောခွင့်ရဝန်ဂွေကဗင်ကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်ကိုပိုင်အုပ်ချုပ်နေတဲ့ထိုင်ဝမ်ကိုသူပိုင်နယ်နေမြေတစ်ခုအဖြစ်တရုတ်အစိုးရကအစဉ်တစိုက်ပြောဆိုနေတာဖြစ်ပြီးပြည်မာကြီးနဲ့ပူးပေါင်းရမယ်လို့လည်းပြောပါတယ်တရုတ်ကုမ္ပဏီတချို့ကိုအမေရိကန်ကတန်ခတ်ပိတ်ဆို့ခဲ့တဲ့အပေါ်တံပြန်ဆောင်ရွက်မှုအဖြစ်နိုင်ငံခြားကုမ္ပဏီတွေကိုတန်ခတ်တဲ့ဥပဒေသစ်တရက်ကိုအဲ့ဒီဥပဒေသစ်နဲ့အမေရိကန်ကုမ္ပဏီတွေကိုပထမဆုံးအရေးယူပိတ်ဆို့တာလည်းဖြစ်ပါတယ်
အီရန်ရဲ့နျူကလ িয়ার အစီအစဉ်နဲ့ပတ်သက်လို့လက်ရှိညှိနှိုင်းနေတဲ့သဘောတူညီချက်ဟာအရင်ကရခဲ့တဲ့သဘောတူညီချက်တည်းတောင်အားပျော်လွန်းတယ်လို့အစ္စရေးကဝေဖန်ပြီးအရှေ့အလယ်ပိုင်းဒေသမှာအကြမ်းဖက်မှုတွေနဲ့မတည်ငြိမ်မှုတွေပိုတိုးလာနိုင်တယ်လို့သတိပေးပါတယ်လက်ရှိအခြေအနေမှာအီရန်ထုတ်လို့မရအောင်ထိန်းထားတဲ့ဘီလီယံနဲ့ချီတဲ့ငွေတွေသုံးခွင့်ရသွားပြီးကြိုတင်ငွေပေးချေမှုတစ်ခုအနေနဲ့ဈေးကွက်သစ်တွေဝင်ခွင့်ရသွားပါလိမ့်မယ်ဒီငွေတွေကိုအစ္စရေးကိုတိုက်ခိုက်ဖို့တိုက်ရိုက်အသုံးချပါလိမ့်မယ်ကျွန်တော်တို့ရဲ့မဟာမိတ်တွေအရှေ့လေပိုင်းကအမေရိကန်တွေကိုတိုက်ခိုက်ဖို့အတွက်ပါသုံးပါလိမ့်မယ်ဆိုပြီးအစ္စရေးဝန်ကြီးချုပ်နာဖတလီဘက်နက်ကဂျူးအမေရိကန်ခေါင်းဆောင်တွေနဲ့မနေ့ကဂျေရုဆလင်မှာတွေ့ဆုံတဲ့အချိန်ပြောဆိုသွားပါတယ်အီရန်ရဲ့2015ခုနှစ်ကရခဲ့တဲ့သဘောတူညီချက်ကိုပြန်ပြင်ဖို့ကမ္ဘာအင်အားကြီးနိုင်ငံတွေဩစတြေးလျနိုင်ငံဗီယက်နမ်မြို့မှာဆိတ်ဆိုင်ညှိနှိုင်းနေကြတာပါဒီသဘောတူညီချက်ကိုအစ္စရေးဘက်ကပြင်းပြင်းထန်ထန်ကန့်ကွက်ပြီးဆိတ်ဆိုင်ညှိနှိုင်းသူတွေနဲ့ဒီတစ်ချိန်အီရန်နဲ့ဆွေးနွေးတဲ့အခါပိုပြီးပြက်ပြက်သားသားရပ်ဖို့တိုက်တွန်းနေတာပါရှင်ကျွန်မညီမလေးမ